Venezuela တန်းခါနိုင်ငံထဲမှာရုရှားနိုင်ငံရဲ့ယင်းနှိမ့်ညွန်မှုတွေဒေါ်လာတန်းနဲ့ချီရှုံးပေါ်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရုရှားယင်းနှိမ့်ကုမ္ပဏီ Rosneft ဟာ Venezuela နိုင်ငံအတွင်းယင်းနှိမ့်ညွန်နိုင်ငံမှုတွေကြောင့်ဒေါ်လာတန်းနဲ့ချီရှုံးပေါ်ခဲ့ကြောင်းသိရပါတယ်။မဟာမိတ်နိုင်ငံတွေမှာယင်းနှိမ့်ညွန်ထားမှုဆုံးရှုံးရတော့လေ။မြောက်အမေရိကမဟာမိတ်တွေကိုတော့ရုရှားကဆက်လက်ကူညီပေးသွားမယ်လို့ Kremlin မြို့ကနေတိုက်ရိုက်ပြောဆိုထားပါတယ်။ရုရှားယင်းနှိမ့်ကုမ္ပဏီနဲ့အတူ Venezuela မှာအလို့တူတွဲလုပ်နေတဲ့ PDVSA ကုမ္ပဏီမှာဒေါ်လာတန်း900မီလီယံကိုလည်း2012ခုနှစ်နဲ့2015ခုနှစ်အတွင်းလုပ်ငန်းရှင်တွေမြုံနယ်မှုတွေကရရှိမှုမရှိကြောင်းလဲ Rosneft ကတရားဝင် email တွေနဲ့ဖြည့်ရှင်းချက်တွေဖြန့်ဝေခဲ့ကြောင်းသိရပါတယ် Venezuela ရဲ့တည်ငြိမ်မှုမရှိတဲ့နိုင်ငံရေးအခြေအနေတွေကြောင့်နိုင်ငံကရင်းနှီးမြှုပ်နှံမှုကုမ္ပဏီတွေကစိုးရိမ်နေကြသလိုရုရှားရဲ့တဲခန္ဓာရဘီလီယံစွန့်ကျဲမှုကုမ္ပဏီတွေကလည်းစိုးရိမ်ကြောင်းကြနေကြတယ်လို့သိရပါတယ်ရုရှားစိုးရိမ်ရဲ့90ရာခိုင်နှုန်းပိုင်ဆိုင်တဲ့ Rosneft ကုမ္ပဏီဟာဗင်နီဇွဲလားရင်းနှီးလုပ်ငန်းမှာဒေါ်လာ9ဘီလီယံအထိငွေကြေးတွေသုံးစွဲထားပြီးလက်ရှိအချိန်ကာလမှာတော့လုပ်ငန်းလက်ပတ်မှုတွေပြိုကွဲမဲ့အနေအထားနဲ့ကြုံတွေ့နေရတာလည်းဖြစ်ပါတယ်ဗင်နီဇွဲလားရင်းနှီးလုပ်ကွက်ဟာရုရှားဘက်ကထင်ရှားတဲ့ကိန်းကဏ္ဍတွေလောက်ရင်းနှီးထွက်ရှိခြင်းမရှိတာကြောင့်ဒေါ်လာတန်းတရာခန့်ကိုပြန်လည်ရရှိဖို့အတွက်တည်ကြမှုမရှိကြောင်းလဲ project စတင်ခဲ့တဲ့2010ခုနှစ်ကတည်းကကျွမ်းကျင်သူတွေကသုံးသပ်ပြောကြားခဲ့ကြတာလည်းဖြစ်ပါတယ်။ရုရှားအနေနဲ့ Venezuela ကိုနိုင်ငံရေးအကူအညီပေးလိုတာကြောင့်ပထမဆုံးအနေနဲ့ရင်းနှီး project ကိုစတင်ရင်းနှီးမြှုပ်နှံမှုပြုလုပ်ပေးခဲ့တာဖြစ်ပေမဲ့လက်ရှိချိန်ကာလမှာတော့ရုရှားသမ္မတပူတင်အတွက်စဉ်းစားစရာဖြစ်နေကြောင်း Venezuela နိုင်ငံရေးကသက်သေပြားလျက်ရှိနေတာလည်းဖြစ်ပါတယ်။